အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Juventus ရဲ့ Superstar Cristiano Ronaldo ကတော့ဘောလုံးလောကအတွင်းကနေဝင်ငွေအရက1ဘီလီယံကျော်ရှိတဲ့ပထမဆုံးဘောလုံးမအဖြစ်မှတ်တမ်းဝင်လာခဲ့ပြီဖြစ်ပါတယ်35နှစ်အရွယ်ရှိတဲ့ Ronaldo ဟာ2003ခုနှစ်ကနေ19တာကာလအတွင်းဘောလုံးလောကအတွင်းကနေလောက်ခလာစာဒေါ်လာတန်း650ထိရှိခဲ့တာပါလက်ရှိ Juventus အသင်းတွေကလည်း2022ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေတာကြောင့်အဲ့ဒီစာချုပ်ပြီးရင်တော့ American Dollar 965သန်းထိဝင်ငွေရရှိလာမှာလည်းဖြစ်ပါတယ်Ronaldo ဟာလောက်ခလာစာမြင်မားစွာရရှိနေလို့ social media ကနေ sponsor တွေနဲ့အခြားပုံရိပ်အသုံးပြုကတွေကနေဝင်ငွေရကစုစုပေါင်း1ဘီလီယံကျော်ဒေါ်လာအထိရရှိနိုင်မဲ့ပထမဆုံးဘောလုံးသမားအဖြစ်မှတ်တမ်းဝင်နိုင်မှာဖြစ်ပါတယ်ဒါဟာအားကစားလောကအတွင်းမှာတော့3ရောက်မြောက်ဘီလီယံဒေါ်လာရရှိတဲ့ကစားမဖြစ်လာမှာဖြစ်ပြီး2009ခုနှစ်ကနမဲကျော်ကောက်သီးချန်ပီယံထိုင်ဂါဝူနဲ့2018ခုနှစ်ကနမဲကျော်လက်ဝိတ်ချန်ပီယံမေဝယ်ဒါတို့ရဲ့နောက်မှာတတိယမြောက်ရရှိလာသူလည်းဖြစ်ပါတယ်ရိုနယ်ဒိုရဲ့အဓိကပြိုင်ဘက်မက်ဆီကလည်းသူ့ရဲ့ကစားမဘွား15နှစ်တာကာလအတွင်းလောက်ခလာစာကနေဒေါ်လာတန်း600ကျော်ရရှိထားသူဖြစ်ပြီးဝင်ငွေရကနေ1ဘီလီယံကျော်ကိုလာမယ့်2021ခုနှစ်မှာပြည့်မယ်လို့နမဲကျော် Fox Magazine ကဆိုထားတာဖြစ်ပါတယ်ဒါကြောင့် Cristiano Ronaldo ဟာ2020ခုနှစ်ရဲ့ပထမဆုံးဘီလီယံနာဖြစ်လာတဲ့ဘောလုံးသမားဖြစ်ပြီးမက်ဆီကတော့လာမယ့်နှစ်မှာဘီလီယံနာဖြစ်မဲ့ဒုတိယမြောက်ဘောလုံးသမားအဖြစ်မှတ်တမ်းဝင်နိုင်မယ်လို့နမဲကျော် Fox Magazine ကအတည်ပြုကြေညာထားတာလည်းဖြစ်ပါတယ်Chelsea သင်းရဲ့နီးစစ်ဒရိုက်တာဖြစ်ဆောင်ရွက်နေတဲ့ဂိုးသမားကြီးဖတ်တက်ချက်ကတော့တီမိုဗာနာကိုခေါ်ရမှာအဓိကပါဝင်ပတ်သက်ခဲ့သူလို့ဆိုပါတယ်ဂိုးသမားကြီးဖတ်တက်ချက်ကတော့ဂျာမနီထိသွားပြီး Leipzig ရဲ့တိုက်စစ်မှုကိုတွေးဆုံဆွေးနွေးမှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့တယ်လို့ Britain ထုတ် Daily Mirror သတင်းစာကဖော်ပြခဲ့တာပါဒါအပြင် Chelsea ရဲ့နီးပြလမ်းဘတ်ဖြစ်သူကလည်းတီမိုဗာနာကိုတော့ပြီးခဲ့တဲ့ဘက်အတွင်းနေ့တိုင်းလိုဖုန်းဆက်ပြီးတော့ Chelsea ကိုပြောင်းလာဖို့တိုက်တွန်းခဲ့တာကလည်းအဓိကကျတဲ့အချက်တစ်ချက်ထဲမှာပါဝင်ခဲ့တာကြောင့်ဂျာမန်ကစားသမားကလီဗာပူးကိုကြောပြီး Chelsea ကိုရောက်လာခဲ့တာလည်းဖြစ်ပါတယ်တခါ Chelsea မျိုးသမီးလက်ရွေးစင်အသင်းကတော့ WSL အမျိုးသမီး Super League ပြိုင်ပွဲရဲ့ချန်ပီယံဖြစ်သတ်မှတ်ခံရပြီဖြစ်ပါတယ်ကူးစက်ရောဂါတွေကြောင့်Premier League ပြိုင်ပွဲကပြန်စဖို့ရှိပေမဲ့အမျိုးသမီး League ပြိုင်ပွဲတွေအားလုံးကိုရပ်သိမ်းဖို့ကြေညာခဲ့ပြီးနောက် Chelsea မျိုးသမီးအသင်းကတပွဲပြတ်မြရမှတ်နှုန်းနဲ့ချန်ပီယံဖြစ်လာခဲ့တာပါလက်ရှိမှာတော့ Chelsea မျိုးသမီးအသင်းက15ပွဲကစားပြီးချိန်မှာ39မှတ်နဲ့ဒုတိယနေရာမှာရှိနေတာပါဇယားထိပ်မှာတော့ Manchester City မျိုးသမီးအသင်းက16ပွဲနဲ့တပွဲပိုကစားထားပြီးရမှတ်40ရရှိထားပေမဲ့တပွဲပြတ်မြရမှတ်တွက်ချက်မှုရ Chelsea ကချန်ပီယံဖြစ်လာခဲ့တာလည်းဖြစ်ပါတယ် Manchester City နဲ့ Chelsea အသင်းကတော့လာမယ့်နှစ်ဥရောပချန်ပီယံလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရခဲ့ပေမဲ့လက်ရှိချန်ပီယံအာဆနယ်အသင်းကတော့ရမှတ်36မှတ်နဲ့အဆင့်3နေရာမှာရခဲ့တာကြောင့်ဥရောပဝင်ခွင့်မရခဲ့ပဲခြေနေမျိုးနဲ့ရင်ဆိုင်ခဲ့ရသလိုလီဗာပူးအသင်းကတော့ချန်ပီယံရှစ်ကိုတန်းဆင်းသွားခဲ့ရတာလည်းဖြစ်ပါတယ်Premier League ပွဲစဉ်တွေပြန်စတဲ့အခါ Britain နိုင်ငံတွင်နမဲကျော်ရုပ်သံတွေဖြစ်ကြတဲ့ Sky Sport နဲ့ BT Sport ကဘောလုံးပွဲတွေကိုပြန်ပြဖို့စီစဉ်နေချိန် Britain ရဲ့နမဲကျော်အားကစားသတင်းဌာန BBC ကလည်းရုပ်သံကနေပွဲစဉ်နှစ်ပွဲကိုပြသခွင့်ရခဲ့ပြီဖြစ်ပါတယ်။ BBC ဟာ Premier League ပွဲစဉ်တွေကိုတော့1992နောက်ပိုင်းပြသခွင့်မရခဲ့တာအချိန်တော်ကြာမြင့်ခဲ့ပြီဖြစ်ပါတယ်။လက်ရှိမှာတော့ Premier League ပွဲစဉ်တွေရဲ့တချို့ပွဲစဉ်တွေကိုရုပ်သံကနေအလကားပြသခွင့်ရရှိထားတာကြောင့်BBC ကဘုံမောက်နဲ့ Crystal Palace, Norwich City နဲ့ Everton ပွဲစဉ်တွေကိုပြသခွင့်ရရှိထားတာလည်းဖြစ်ပါတယ်။ BBC ဟာဒီနေ့ရာသီရဲ့ FA Cup ပြိုင်ပွဲရဲ့ Quarter Final ကပွဲစဉ်တွေဖြစ်ကြတဲ့ Norwich City နဲ့ Manchester United, Newcastle နဲ့ Manchester City တို့ရဲ့ပွဲစဉ်ကိုပြသသွားမှာဖြစ်ပြီးကျန် FA ပွဲစဉ်တွေကိုတော့ BT Sport ကပြသခွင့်ကိုရရှိထားတာလည်းဖြစ်ပါတယ်။ဂျာမနီနိုင်ငံတွင်းမှာတော့ lockdown ကာလအတွင်းအင်ဂိုစပင်ခေါ်ညက်ခဲ့တဲ့ Bundesliga ကစားသမားတွေကဒဏ်ငွေပြစ်ဒဏ်တွေချမှတ်ခံရပြီဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင် Borussia Dortmund ရဲ့ကစားသမားနှစ်ယောက်ဖြစ်တဲ့ Jadon Sancho နဲ့အခန်ချီတို့ကနမဲကျော်စံသားစရာတူနဲ့နေအိမ်မှာစပင်ညက်ခဲ့တဲ့ပို့စုကို Twitter မှာတင်ခဲ့ပြီးနောက်ဂျာမန်ဘောလုံးဖွဲ့ချုပ်ကသူတို့နှစ်ဦးကိုပြစ်ဒဏ်ချမှတ်ခဲ့တာပါ။ကုသရောဂါတွေဖြစ်ပွားနေချိန်သူတို့ကိုကာကွယ်နိုင်မဲ့ PPE ဝတ်စုံတွေကိုဝတ်ဆင်ခြင်းမရှိဘဲစပင်ညက်ခဲ့လို့ဆိုတဲ့အကြောင်းပြချက်နဲ့ Jadon Sancho နဲ့အခန်ချီပါဝင်ဂျာမန်ဘုန်ဒစလီဂါကကစားသမား6ယောက်ကဒဏ်ငွေတွေအသီးသီးချမှတ်ခံခဲ့ရတာပါတခါလီဗာပူးအသင်းကလည်းဒီနေ့ရာသီပရီးမီးယားလိမှာချန်ပီယံဖြစ်ဖို့တေချာသလောက်ရှိနေတဲ့အချိန်အန်ဖီကွင်းမှာသူတို့ရဲ့ချန်ပီယံဆူဖလားကိုကင်မြောက်ခွင့်ရဖို့တီးပြူနိုင်ခဲ့ပြီဖြစ်ပါတယ်ဗြိတိန်ရဲ့နမဲကျော်သတင်းစာ The Times ကဖော်ပြချက်အရပရီးမီးယားလိကတာဝန်ရှိသူတွေကလီဗာပူးရဲ့မာဆေးဆိုက်ကရဲတပ်ဖွဲ့ဝင်တွေတားဆီးနေတဲ့ကြားက
နှစ်ပေါင်း30ကျော်ကြာအတွင်းပထမဆုံးချိန်ပရီးမီးယားလိချန်ပီယံဆုကိုကိုင်မြောက်ခွင့်ရမယ်လီဗာပူးကိုအန်ဖီမှာချန်ပီယံဖြစ်ခွင့်အခွင့်အရေးပေးခဲ့ပြီးနောက်ဂျာကွင်းမှာကျင်းပဖို့တောင်းဆိုခဲ့တဲ့ရဲတပ်ဖွဲ့ရဲ့တောင်းဆိုမှုတွေကိုပယ်ချလိုက်တာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းကတော့ဥရောပထိပ်တန်းကလပ်တွေခေါ်ယူဖို့ကြိုးပမ်းနေတဲ့ဂျာမနီကွင်းလယ်ကစားမခိုင်ယာဟာဗတ်ကိုခေါ်ယူဖို့ပြင်ဆင်လာပါတယ်။သက်20သာရှိသေးတဲ့ဘိုင်ယာလီဗာကူဆန်ရဲ့ကွင်းလယ်ကစားမခိုင်ယာဟာဗတ်ကိုတော့ရီယယ်ကယူရိုတန်း80နဲ့ကမ်းလှမ်းမှုပြုခဲ့တယ်လို့ဂျာမန်နာမည်ကြီးသတင်းစာတစ်စောင်မှာဖော်ပြခဲ့တာပါ။နီးပြဇီဒန်ကိုယ်တိုင်ကလည်းတကယ်လို့မက်ဒရစ်ကိုပြောင်းလာခဲ့ပါကသူ့ရဲ့အသင်းမှာပုံမှန်ကစားခွင့်ရဖို့အာမခံတယ်ဆိုတဲ့ကမ်းလှမ်းမှုမျိုးနဲ့ခေါ်ယူဖို့ကြိုးပမ်းလာခဲ့တာပါ။ရီယယ်ဘက်ကတော့လူငယ်ကွင်းလယ်ကစားမကိုအရခေါ်ယူခဲ့ပါကကစားမအချို့ကိုရောင်းထုတ်ဖို့လည်းပြင်ဆင်နေတာလည်းဖြစ်ပါတယ်။ဂျူဗန်တက်စ်ကလည်းသူတို့ရဲ့အားနည်းနေတဲ့ကွင်းလယ်ပိုင်းအတွက်အက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလယ်ကစားမခိုကေကိုခေါ်ယူဖို့ပြင်ဆင်လာပါတယ်။အသက်28နှစ်အရွယ်ရှိတဲ့အက်တလက်တီကိုမက်ဒရစ်အသင်းကောင်းဆောင်ကတော့ရာသီကုန်မှာအသင်းကထွက်ခွာပွဲရှိတယ်လို့စပိန်သတင်းစာတွေမှာဖော်ပြထားတဲ့ချိန်ဂျူဗန်တက်စ်အသင်းကယူရိုတန်း90နဲ့ခေါ်ယူဖို့ကြိုးပမ်းလာတာလည်းဖြစ်ပါတယ်။အခါမန်ချက်စတာယူနိုက်တက်အသင်းကလည်းသူတို့ရဲ့ကွင်းလယ်ပိုင်းအတွက်အက်စတွန်ဗီလာရဲ့ကွင်းလယ်ကစားမဂျက်ဂရီလစ်ကိုဒါအဓိကပြစ်မှတ်ထားနေတယ်လို့ဆိုပါတယ်။ယူနိုက်တက်ဟာအစောပိုင်းတုန်းကလီဗာကူဆန်ရဲ့ခိုင်ယာဟာဗတ်ကိုခေါ်ယူဖို့သတင်းတွေထွက်ခဲ့ပေမဲ့နောက်ဆုံးမှာတော့အင်္ဂလန်ကွင်းလယ်ကစားမကိုသာအရခေါ်ယူဖို့ပြင်ဆင်သွားမယ်လို့နီးပြဆိုရှာကိုယ်တိုင်ထုတ်ဖော်ကြေညာခဲ့တာပါ။မန်ချက်စတာယူနိုက်တက်ကခေါ်ယူဖို့ကြိုးပမ်းနေတဲ့24နှစ်အရွယ်ရှိတဲ့ဗီလာအသင်းကောင်းဆောင်ဂျက်ဂရီလစ်ကတော့ကလပ်အသင်းဘက်ကပေါင်တန်း80ထိဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်အသင်းကတစ်ချိန်တည်းမှာပဲအာဂျင်တီးနားရဲ့လူငယ်ကစားမတီယာဂိုအယ်မာဒါကိုခေါ်ယူဖို့ဆွေးနွေးနေပြီဖြစ်ပါတယ်။အာဂျင်တီးနားကလပ်ဆာဖီအသင်းမှာကစားနေတဲ့အဲ့ဒီကွင်းလယ်ကစားမကိုဥရောပထိပ်တန်းကလပ်တွေလိုချင်နေကြတဲ့အချိန်ယူနိုက်တက်ဘက်ကတရားဝင်ဆွေးနွေးဖို့ပြင်ဆင်လာတာပါ။အသက်20အရွယ်ရှိတဲ့အယ်မာဒါကိုတော့မန်ချက်စတာယူနိုက်တက်အသင်းတာဝန်ရှိသူတွေကတရားဝင်ဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်ပေါင်တန်း20လောက်နဲ့အရခေါ်ယူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။အင်တာမီလန်အသင်းကလည်းသူတို့ရဲ့နောက်ခံကစားမမီလန်ရှက်ခရီနီယာကိုရောင်းထုတ်တော့မယ်လို့ဆိုပါတယ်။အဲ့ဒီကစားမကိုတော့မန်ချက်စတာစီးတီးကခေါ်ယူဖို့နွေရာသီတစ်လျှောက်လုံးကြိုးပမ်းနေချိန်သူ့ကိုခေါ်ယူဖို့အေဂျင့်ကတဆင့်ကြိုးပမ်းမှုတွေရှိတယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွင်အီတလီသတင်းစာတွေမှာဖော်ပြနေတာပါ။မန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကိုယ်တိုင်ကထိပ်တန်းဆင်းရှိတဲ့နောက်ခံလူကိုခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်ပြီးစီးတီးဘက်ကသူ့ကိုယူရိုတန်း80ထိပေးဖို့ရှိနေလို့အင်တာမီလန်ကလည်းအဲ့ဒီကြေးရရှိပါကရောင်းထုတ်ပွဲရှိနေတာပါ။မန်ချက်စတာစီးတီးရဲ့တောင်ပံကစားမလီရိုက်ဆာနီကိုတော့ဘိုင်မြူနစ်အသင်းကခေါ်ယူဖို့သဘောတူညီမှုရထားသလို9နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပေမဲ့စာနီဟာဘိုင်ယန်မှာတော့လောက်ခလာစာအများဆုံးရမယ့်ကစားမမဟုတ်ဘူးလို့ဆိုပါတယ်ဂျာမန်နာမည်ကြီးသတင်းစာတွေရဲ့ဖော်ပြချက်အရ24နှစ်အရွယ်ရှိတဲ့လီရိုက်ဆာနီကတော့မန်စီးတီးရဲ့စာချုပ်သစ်ကိုညှင်းဆိုပြီးနောက်ကလပ်အသင်းကနေထွက်ခွာဖို့ပြင်ဆင်နေလို့ဘိုင်ယန်မြူနစ်အသင်းမှာတနည်းလောက်ခယူရို10သန်းကျော်ရရှိမှာလည်းဖြစ်ပါတယ်မန်စီးတီးကတော့သူတို့ရဲ့တောင်ပံကစားမကို2021ခုနှစ်ရာသီကုန်ဆုံးတဲ့အထိထားပြီးအလွတ်ပြောင်းရွှေ့ခြင်းနဲ့သာထွက်ခွာခွင့်ပေးမှာဖြစ်ပြီးဘိုင်ယန်ကိုဘယ်စည်းနဲ့မှရောင်းချမှာမဟုတ်ဘူးလို့ယတိဘက်ကြေညာထားပြီးဖြစ်ပါတယ်။ကာအာဆနယ်အသင်းကလည်းနော်ဝစ်စီးတီးရဲ့နောက်ခံလူမတ်အာရွန်ကိုခေါ်ယူဖို့ပြစ်မှတ်ထားလာပါတယ်။အသက်20အရွယ်သားရှိသေးတဲ့အင်္ဂလန်လူငယ်ကစားမကိုတော့ပရီးမီးယားလိဂ်ကကလပ်အသင်းချို့ကစောင့်ကြည့်နေကြတဲ့အချိန်အာဆနယ်ရဲ့နီးပြမီခဲအာတတာကိုတိုင်နော်ဝစ်ကစားမရဲ့ခြေစွမ်းကိုကြိုက်နေတယ်လို့ကလပ်အသင်းကိုတောင်းဆိုထားတာလည်းဖြစ်ပါတယ်။နော်ဝစ်စီးတီးအသင်းကတော့သူတို့ရဲ့ကစားမကိုပေါင်တန်း30လောက်ထိလိုရှိနေပေမဲ့အာဆနယ်ဘက်ကပေါင်တန်း20လောက်နဲ့ရနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။အာဆနယ်အသင်းကိုပြောင်းရွှေ့ဖို့ကြိုးစားနေတဲ့အက်တလက်တီကိုမက်ဒရစ်ကွင်းလယ်ကစားမသောမတ်ဖာဒေးကိုတော့မြောက်လန်ဒန်ကလပ်ကမကြာခင်ကမ်းလှမ်းမှုပြုလုပ်မယ်လို့ဆိုပါတယ်စပိန်သတင်းစာတွေရဲ့ဖော်ပြချက်မှာတော့ယူရိုတန်း90ရောချေးစာချုပ်ရှိတဲ့သောမတ်ဖာဒေးကိုအာဆနယ်ရဲ့နီးပြမီခဲအာတတာကိုတိုင်အရခေါ်ယူဖို့ပြစ်မှတ်ထားနေတာဖြစ်ပြီးအက်တလက်တီကိုမက်ဒရစ်ရဲ့အသင်းတာဝန်ရှိသူတွေနဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်ကဆွေးနွေးခဲ့တယ်လို့ဆိုတာပါစပိန်သတင်းစာ AS မှာဖော်ပြချက်အရအာဆနယ်ဟာဂါနာကွင်းလယ်ကစားမနဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုလည်းရရှိထားတယ်လို့ဖော်ပြထားတာပါနှစ်ဖက်အသင်းလုံးကတော့အဲ့ဒီသဘောတူညီချက်ကိုတုံ့ပြန်ထားခြင်းမရှိပေမဲ့သတင်းတွေအရအာဆနယ်ကသောမတ်ပါတီကိုမကြာမီအချိန်တွင်အရာခေါ်ယူနိုင်ပွဲရှိနေတယ်လို့ဆိုတာပါအာဆနယ်ရဲ့ပြိုင်ဘက်ထော်တနမ်ဟော့စပါကလည်းဘရာဇီးကလပ်ဖလာမင်ဂိုရဲ့ကွင်းလယ်ကစားမဂါဆန်ကိုခေါ်ယူဖို့ပြစ်မှတ်ထားနေပါတယ်2019ခုနှစ်တုန်းကတော့စပါသင်းရဲ့တာဝန်ရှိသူတွေကဘရာဇီးကလပ်ဖလာမင်ဂိုရဲ့ကွင်းလယ်ကစားမကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်ခဲ့ပေမဲ့ကစားသမားဘက်ကပယ်ချခဲ့ဘူးတာပါဒါပေမဲ့23နှစ်အရွယ်ရှိတဲ့ဘရာဇီးကွင်းလယ်လူဂါဆန်ကတော့လာမယ့်နွေရာသီမှာဥရောပကိုပြောင်းရွှေ့ဖို့စိတ်ဝင်စားနေတာကြောင့်ထော်တနမ်ဟော့စပါကိုရွေးချယ်ပွဲရှိနေတာပါစပါဘက်ကလည်းအဲ့ဒီကစားမကိုဖလာမင်ဂိုတောင်းဆိုထားတဲ့ပေါင်18သန်းကိုပေးပြီးအရခေါ်ယူသွားပွဲရှိနေကြောင်းလဲဗြိတိန်ထုတ် Daily Mirror သတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်
တခါနာမည်ကျော်ဘတ်စကတ်ဘောကန်ဝင်ကစားသမားကြီးမိုက်ကယ်ဂျော်ဒန်ကတော့အမေရိကန်မှာဖြစ်ပွားနေတဲ့ဖြစ်ပျက်နဲ့ပတ်သက်ပြီးလူမဲတွေအတွက်ကူညီနိုင်ဖို့အမေရိကန်ဒေါ်လာတန်း100ကိုလှူဒန်းမယ်လို့ကတိပြုလိုက်ပါတယ်။10နှစ်အတွင်းမှာတော့အမေရိကန်နိုင်ငံအတွင်းမှာလူမျိုးရေးခွဲခြားခံရမှုတွေအယိုးဆွဲနေပြီဖြစ်တဲ့လူမျိုးခြားခံရမှုတွေလူမဲတွေအတွက်ကာကွယ်ပေးနိုင်တဲ့အဖွဲ့အစည်းတွေအားလုံးကိုအမေရိကန်ဒေါ်လာတန်း100ကိုလှူပန်းသွားမယ်လို့အတည်ပြုခဲ့တာပါအမေရိကန်နိုင်ငံအတွင်းမှာတော့အာဖရိကအမေရိကန်ဘွားဂျော့ဖလိုက်သေဆုံးခဲ့မှုတဲ့နောက်ပိုင်းနိုင်ငံတွင်းမှာပြဿနာတွေများစွာဖြစ်နေတဲ့အချိန်လူမဲတွေအတွက်ရည်ရွယ်ပြီးနာမည်ကျော်ဘတ်စကတ်ဘောသမားဟောင်းမိုက်ကယ်ဂျော်ဒန်က10နှစ်အတွင်းမှာတန်း100တီတီကိုလှူဒန်းဖို့ထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေ။အားလုံးကိုကျေးဇူးတင်ပါဗျ။